ဘဝမှာတစ်ခါလောက်မြည်ဆန်းကြည့်တဲ့ထိတ်တန့်မင်းညူ၃မျိုးအားလုံးပဲမင်္ဂလာပါထောက်ဝန်ပရိသတ်တို့နေကောင်းကြလားရှင်နံပါတ်1ရေချိုးပစွန်ထုတ်ပေါင်းပစွန်တွေထဲမှာအချိုတက်အများဆုံးရေချိုးပစွန်ထုတ်လေးတွေကိုပေါင်းစားကြည့်ကြမယ်ဒီဟင်းပွဲလေးကဘဝမှာတစ်ခါလောက်မြည်ဆန်းကြည့်တဲ့ဟင်းပွဲတစ်မျိုးပါရှင်အရင်ဆုံးရေချိုးပစွန်လေးတွေကိုသဘောတန်တဲ့ရေချိုးတန့်စင်ပေးရပါမယ်ပြီးရင်တော့ကြောကနေအညစ်အကြေးတွေကိုထုတ်တန့်စင်ပေးလိုက်ပါပစွန်ကင်ပြီးရင်တော့ချက်ပြုတ်ပေါင်းဖို့အတွက်ပေါင်းအလွတ်ထဲကိုစီအနှဲငယ်ထည့်ရပါမယ်အဲဒီနောက်မှာတော့စက်သွန်မိတ်ဂျင်းငရုတ်သီးချောက်အတောက်စက်သွန်ဖြူအမွှားဟောပေါ်အနှစ်တုံးတရုတ်ပဲပီဆက်အနှစ်တို့ကိုရောထည့်ပြီးရေချိုးပစွန်တုပ်လေးတွေကိုထည့်လိုက်ပါအရသာအတွက်ကတော့ပဲငပြားရဲ့အချီခရုစီစာတကြောင်ငရုတ်ကောင်းမှုတို့ကိုထည့်ပေးရပါမယ်ပြုံးမဲ့အချိန်မှာညှိနှံ့မရှိပဲပစွန်အသားလေးတွေအိဆက်ညံ့ညောနေစေဖို့ရေအစားဘီယာလေးကိုထည့်ပြုတ်ပေးလိုက်ပါနော်မိနစ်40ကြာလောက်ထည့်ပြုတ်ပေါင်းပြီးရင်တော့ရေချိုးပစွန်တုပ်ပေါင်းလေးရလာပါပြီရှင်ချိုချိုအင်းရေချိုးပစွန်တုပ်ပေါင်းလေးကဘဝမှာတစ်ခါလောက်တော့စားဖို့တင်တာမလို့လိုက်လို့စားကြည့်ကြနော်နံပါတ်2ရွှေဝါရောင်ကျုပ်ဂျပန်တိုဘူးပေါင်းဂျပန်တိုဘူးလေးတွေကိုကျုပ်ကနန်းအသားတွေနဲ့ရှယ်ပေါင်းထားတဲ့ဂျပန်တိုဘူးပေါင်းလေးကိုရောစားဖို့ကြလောက်ပါဇက်ထဲထည့်လိုက်ရုံနဲ့အရေးပြောင်းဝင်သွားစီတာမလို့ဂျပန်တိုဘူးကြိုက်သူတွေဆိုရင်တော့တစ်ခါလောက်မြည်ဆန်းကြည့်တင်ပါတယ်အရင်ဆုံးအိုးထဲမှာစီဖြန့်ပြီးဂျပန်တိုဘူးအီလေးတွေကိုအကွင်းလိုက်လှည့်ပြီးစီထည့်လိုက်ပါပြီးရင်တော့အပေါ်ကနေကနန်းသားချောင်းလေးတွေကိုအမြင်လိုက်ဖြဲပြီးအပြည့်ဖြူပေးလိုက်ပါမယ်အရသာအတွက်ကတော့ပဲငပြားရဲ့အကြီးခရုစီနဲ့ရေနှဲငယ်ထည့်ပြီးအဖုံးထားပေးလိုက်ပါအရေပွက်လောက်တဲ့အချိန်အဖုံးဖွင့်ပြီးနှမ်းနယ်လေးဖြူပေးရပါမယ်အဓိကလျှို့ဝှက်ချက်အနေနဲ့တမအောင်မှွေထားတဲ့ကျုံရေကြီးလေးကိုဘေးနားကနေအသားရလောင်းထည့်လိုက်ပါကျုံချက်လို့တင်းရင်အိဆက်သွားပြီဆိုရင်တော့အရသာပိုရှိစေဖို့အပေါ်ကနေငရုတ်ကောင်းတဲ့စက်သွန်မိတ်တို့ကိုရောထည့်ပိုနေတဲ့ကနန်းအသားချောင်းလေးတွေကိုထည့်ပြီးအဖုံးကိုပေါင်းပေးလိုက်ရပါမယ်တကယ်ကိုရှယ်ကောင်းတဲ့အရသာမို့တသက်မှာတစ်ခါတော့မဖြစ်မနေစမ်းလုပ်ကြည့်ကြနော်နံပါတ်3အစာလွတ်ဝတ်သားခင်လေးဒီမီနူလေးကတော့စားကြည့်ဘူးသူတိုင်းလုံးဝကိုဆွဲလန်းသွားစေနိုင်မဲ့မီနူတစ်မျိုးဖြစ်တာမလို့ဘဝမှာတစ်ခါလောက်တော့လှူစားကြည့်တင်ပါတယ်အရင်ဆုံးဝတ်သားကိုအချက်လိုက်အလွှာပပလေးတွေဖြစ်အောင်ဓာတ်နဲ့စနစ်တကျလှိဖြတ်ပေးရပါမယ်လှိထားတဲ့ဝတ်သားလွှာတွေကိုနိုးဤပြီးညှိနှက်ပြောင်းနေစေဖို့ဘီယာ1လီတာရေခဲတုံး4တုံးတို့နဲ့အတူအိုးထဲမှာမိနစ်20လောက်သေချာနှက်ထားပေးပါပြီးရင်တော့ဝတ်သားတို့ကိုပြန်ဆဲယူပြီးအရသာဝင်အောင်လို့အသားတွေကိုချိတ်ပိတ်ထားတဲ့သွားချထိုးရန်ကိုဖိမူလအတိုင်းအသားကိုပြန်ဖြန့်ထားလိုက်ပါဒီအချိန်မှာဝတ်သားရဲ့အတူနှက်ပြီးကင်းမဲ့ထောပတ်တုံးတွေကိုလှိဖြတ်ပြီးစီတက်ဖို့ပြင်ဆင်ပါမယ်တစ်ဆက်ထဲမှာပဲအထဲကိုထည့်မိတ်စက်သွန်နီတစ်လုံးငရုတ်ပွားအနီတစ်လုံးနဲ့တခွားကျင်4တုံးတို့ကိုအတုံးသေးသေးလေးတွေဖြစ်အောင်နှုတ်ဆင်လှိဖြတ်ပြီးထောပတ်စီယိုတွေကိုထည့်ကျော်လိုက်ပါစီပူလာရင်တော့အခုနကလှိထားတဲ့စက်သွန်နီငရုတ်ပွားနီနဲ့တခွားကျင်တွေကိုထည့်ပြီးမွှေးလောင်စီတက်ပေးရပါမယ်အရသာအတွက်ကတော့ငရုတ်ကောင်းမှုန့်နဲ့စားကိုထည့်ပြီးတမနေအောင်မှွေပေးလိုက်ပါအခုဆိုရင်တော့ဝတ်သားလိုက်ဖို့စတင်ပြင်ဆင်ပါမယ်ရှင်နှက်ထားတဲ့ဝတ်သားလွှာတစ်ချက်ကိုဖြန့်ခင်းပြီးအပေါ်ကနေအခုနကဒေအိုရဲချက်ထားတဲ့အစာပလာဆော့စ်အနှစ်တွေကိုဇွန်းနဲ့ခတ်ထည့်ပြီး cheese အပြားတွေထပ်အုပ်လိုက်ပါဒီနေရာမှာပိုစားကောင်းစေဖို့အတွက်ဝတ်သားပြလှီးပြီးသားတွေကိုထပ်တင်ပေးလိုက်ပါမယ်နောက်ထပ်ပါဝင်ပစ္စည်းတစ်မျိုးအနေနဲ့ကတော့ကျုပ်ကိုပြုတ်အေးခံပြီးဝတ်သားပြပေါ်တင်ကခြေထည့်ပေးထားလိုက်ပါပြီးရင်တော့အသားလေးပြန်လိုက်ဖို့အတွက်အသားလေးတွေကိုပြုတ်ထွက်မသွားစေဖို့ပုံထဲကအတိုင်းသွားချထိုးတဲ့အချောင်းလေးတွေနဲ့ဘေးတစ်ဖက်စီကိုတေချာထိုးပြီးတွဲကပ်ပေးလိုက်ပါမယ်နောက်ဆုံးအနေနဲ့ကတော့မယောနီစ်မတ်စတာဆော့တခွားချင်နဲ့ရေတို့ကိုပေါင်းဆက်ရုံးမှွေပြီးဝတ်သားပြပေါ်အရသာစိတ်ဝင်အောင်နှိပ်ပေးလိုက်ပါပြီးရင်တော့ငွေရောင်ဆက်ကူစားပတ်ပြီးတနာရီကြာပေါင်းပေးလိုက်ပါထပ်တိုးအမေအနေနဲ့ကတော့အာလူးကိုအတုံးလေးတွေတုံးရေဆေးပြီးတော့ပြုတ်ပေးပါမယ်ကျက်သွားရင်တော့ထောပတ်စီနဲ့အာလူးကိုပြန်ကြော်ပေးလိုက်ပါချင်းဆက်ရတာလေးအတွက်တမယာသည်အယောင်တင်မှုနဲ့ငရုတ်ကောင်းတို့ကိုဖြူပြီးကြော်ပြလိုက်ပါဒါဆိုရင်တော့ဝက်အစာတော့ကင်နဲ့ရောစားဖို့အာလူပေါင်းကြော်လေးရလာပါပြီရွှေုံရောင်တန်းနေတဲ့အစာတော့ဝက်သားလေးကင်လေးကတကယ်ကိုဂရင်းတွေးစီမှာမလို့တစ်ခါလောက်လိုက်လို့စားကြည့်လိုက်တော့နော်အားလုံးကိုကျေးဇူးတင်ပါတယ် like and share လေးလုပ်ပြီးအားပေးခဲ့ပါအောင်ရှင်နေ့ရက်တိုင်းအတွက်ပျော်ရွှင်ပါစေ